အားလုံးပဲမင်္ဂလာပါ brother YouTube channel ကနေကြိုဆိုလိုက်ပါတယ်ဗျဒီနေ့ကျွန်တော်အသုံးဝင်မဲ့ shortcut 5ခုအကြောင်းကိုသူတို့ရဲ့အလုံးလုံးပုံတွေတစ်ခွရှင်းပြပေးမှာဖြစ်ပါတယ်ဒီတော့ကျွန်တော်ပထမဆုံး shortcut လေးက WiFi 2K ဆိုတဲ့ shortcut လေးဒီ shortcut လေးကဘယ်လိုအလုပ်လုပ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းမှာရှိတဲ့ WiFi ကိုအဖွင့်ပိတ်လုပ်ချင်တယ်ဆိုလို့ရှိရင်ဒီ shortcut လေးကိုသုံးပြီးတော့အဖွင့်ပိတ်လုပ်ပေးလို့ရတယ်ပုံမှန်အားဖြင့်ကျွန်တော်တို့ WiFi ကိုအဖွင့်ပိတ်လုပ်မယ်ဆိုလို့ရှိရင် control center ကိုအသုံးပြုပြီးတော့ဖွင့်ပိတ်လုပ်ပေးလို့ရတယ်နော်ဒါဆို control center ကိုအသုံးပြီးတော့ WiFi ဖွင့်မယ်ဆိုလို့ရှိရင်ဘာပြဿနာမှမရှိဘူးဒါပေမဲ့ control center ကိုအသုံးပြီးတော့ WiFi ကိုပိတ်လိုက်တဲ့အခါကျလို့ရှိရင် WiFi ကလုံးဝ completely ပိတ်သွားခြင်းမရှိဘူးအဲ့ဒါကိုကျွန်တော်ဘာမှဆက်လို့ရလဲဆိုလို့ရှိရင် setting ထဲမှာသွားပြီးတော့ကြည့်ပေးလို့ရတယ် setting ထဲမှာသွားပြီးရင် WiFi ဆိုတာကိုကြည့်လိုက်ဒါဆိုရှင် WiFi ကတော့ပိတ်တော့ပိတ်လိုက်တယ် control center ကနေပြီးတော့ဒါပေမဲ့ဒီထဲမှာလာကြည့်တဲ့အခါကျလို့ရှိရင် WiFi ကလုံးဝပိတ်သွားခြင်းမရှိဘူး completely ပိတ်သွားခြင်းမရှိဘူးเนาะအကယ် completely ပိတ်ချင်တယ်ဆိုရှင်ဒီ setting ထဲမှာလာပြီးတော့ဒီ WiFi ကိုလာပိတ်ရမယ်ဒါဆိုကျွန်တော်တို့ကဒီ shortcut လေးကိုအသုံးပြုပြီးတော့ WiFi အဖွင့်ပိတ်ကိုအသုံးပြုခြင်းတယ် Okay ဒါဆိုကျွန်တော်တို့ WiFi ဆိုတဲ့ tool လေး shortcut မှာတစ်ချက်နှိပ်လိုက်ဒါဆို WiFi ကို on သွားပေးတယ် notification လေးပြပေးတယ်ဒါဆိုရင် control center မှာတစ်ချက်ကြည့်လိုက်လို့ရှိရင် WiFi လေးဖွင့်သွားပြီနောက်တစ်ချက်ထပ်နှိပ်လိုက်မယ်ဆိုလို့ရှိရင် WiFi ကို off လုပ်သွားပြီတယ်ပိတ်သွားပြီတယ် control center မှာကြည့်လိုက်လို့ရှိရင် WiFi ကိုလုံးဝပိတ်သွားပြီတယ်အခုတော့ကျွန်တော်တို့ control center နဲ့ပိတ်မယ်ဆိုလို့ရှိရင် WiFi ပိတ်တဲ့အခါလုံးဝမပိတ်သွားဘူးเนาะ shortcut နဲ့ပိတ်မယ်ဆိုလို့ရှိရင် WiFi ကိုလုံးဝ completely ပိတ်သွားပြီတယ်เนาะဒါက WiFi shortcut လေးအလုပ်လုပ်ပုံပေါ့ဒါဆိုနောက်တစ်ခုက Bluetooth shortcut လေး Bluetooth လည်းအဲ့တိုင်းပဲ Bluetooth shortcut ရဲ့လုပ်ပုံကကျွန်တော်တို့ဒီဖုန်းမှာရှိတဲ့ Bluetooth ကို ပိတ်ချင်တယ်ဖွင့်ချင်တယ်ဆိုလို့ရှိရင် Bluetooth shortcut လေးကိုအသုံးပြုပြီးပိတ်ပေးလို့ရတယ်။အဲကျွန်တော်လက်ရှိမှာ Bluetooth shortcut လေးကပိတ်ထားတယ်။ဒါဆိုရင် Bluetooth shortcut လေးတစ်ချက်နှိပ်လိုက်လို့ရှိရင် Bluetooth on ဆိုပြီးတော့ notification ပြပေးတဲ့အပေါ်မှာ control center မှာကြည့်လိုက်လို့ရှိရင် Bluetooth shortcut လေးဖွင့်သွားပြီ။အဲ့တိုင်းပဲပြန်ပိတ်ချင်တယ်ဆိုလို့ရှိရင် Bluetooth shortcut လေးကိုတစ်ချက်နှိပ်လိုက်လို့ရှိရင် Bluetooth shortcut Bluetooth off ဆိုတော့ပြပေးတယ်။ဒါဆိုရင် control center မှာကြည့်လိုက်လို့ရှိရင် Bluetooth ကိုပိတ်သွားပြီ။ဒါဆိုကျွန်တော်ဒီ shortcut ကိုသုံးပြီးတော့ Wi-Fi ရော Bluetooth ကိုအဖွင့်ပိတ်လုပ်လို့ရတယ်နော်။ပိတ်တဲ့ခါကျလို့ရှိရင် control center အခုနောက်ကျွန်တော်ပြောသလိုပဲ control center ကသုံးပြီးတော့ပိတ်တယ်ဆိုလို့ရှိရင် Wi-Fi ရော Bluetooth ကိုလုံးဝ completely မပိတ်သွားဘူး။ shortcut ကိုသုံးပြီးတော့ပိတ်မယ်ဆိုလို့ရှိရင် completely လုံးဝပိတ်ပလိုက်တယ်နော် setting ထဲမှာသွားကြည့်လို့ရှိရင်လည်းလုံးဝပိတ်သွားတယ်နော်ဒါက Bluetooth နဲ့ Wi-Fi shortcut လေးရဲ့အလုပ်လုပ်ပုံနောက်တစ်ခုက music finder ရဲ့အလုပ်လုပ်ပုံကသချင်းတစ်ခုဖွင့်ထားတယ်အဲ့သချင်းရဲ့နာမည်ကိုမသိဘူးဆိုလို့ရှိရင်ပုံမှန်တိုင်းဆိုလို့ရှိရင်ကျွန်တော်တို့music discovery application တွေသုံးပြီးတော့ရှာလို့ရတယ် listening လုပ်လိုက်တယ်လုပ်ပြီးသွားဆိုလို့ရှိရင်အဲ့သချင်းကဘာလဲဆိုတာကိုပြန်ပြောပေးတယ်ဥပမာရေးစမဲ့ Shazam လို့ application မျိုးတွေပြီးသွားရင် SoundCloud လို့ application မျိုးတွေရှာပြီးတော့သူဖွင့်သွားပြီသူရဲ့အလုပ်လုပ်ပုံကလည်းအဲ့ပုံစံမျိုးအလုပ်လုပ်တယ် music finder ကိုသုံးမယ်ဆိုလို့ရှိရင် internet connection ရှိနေမှရမယ်အဲဒါကျွန်တော် Wi-Fi လေးပြန်ဖွင့်ထားလိုက်မယ်โอเคဒါဆိုကျွန်တော် music သချင်းတစ်ခုကိုကျွန်တော်ဖွင့်ထားလိုက်မယ်အဲ့သချင်းရဲ့အတန်လေးကိုသူက listening လုပ်နော်ဒါဆို music finder လေးကိုနှိပ်လိုက်โอเคဒါဆိုသူ listening လုပ်ပြီးတော့သူအဲ့သချင်းကဘာသချင်းလဲဆိုတော့သူပြပေးတယ်ဘာနဲ့တူလဲဆိုရင် Shazam နဲ့တူတူပဲဒီ shortcut ထဲမှာလည်းသူက Shazam ကိုအသုံးပြုပြီးတော့ပဲ listening လုပ်ထားတာအဲသူကရှာသွားပေးတယ်အဲသချင်းနာမည်က stay ပြီးသွားရင်ဘယ်သူဆိုတာလဲဆိုလို့ရှိရင် Justin Bieber ဆိုတာဒါဆိုအဲ့သချင်းကိုကျွန်တော်တို့ကဘယ်မှာသွားနားထောင်နေတာလဲနားထောင်လို့ရတယ်music site တွေကိုသူကဒီမှာတစ်ခါလေးထည့်ထားပေးတယ်ပြီးကျွန်တော်က YouTube မှာရှာသွားနားထောင်နေတယ်ဆိုလို့ရှိရင် YouTube နှိပ်လိုက်အောင်ပဲနော်အကယ်လို့မ Spotify မှာသွားနားထောင်နေတယ်ဆိုရှင် Spotify ကိုနှိပ်လိုက်အောင်ပဲပြီး Apple Music မှာနားထောင်နေလား Apple Music ကိုနှိပ်လိုက်အောင်ပဲအဲ့လိုမဟုတ်ကျွန်တော်ကဒီသချင်းကို download ဆွဲချင်တယ်ဆိုလို့ရှိရင် download တစ်ဆောင်းတော့နှိပ်လိုက်လို့ရှိရင်သူထည့်ထားတဲ့ link တွေကိုသွားပြီး download ဆွဲသွားပေးလိမ့်မယ်အဲကျွန်တော်ကဒီမှာဘာမှနားထောင်နေလဲဆိုလို့ရှိရင် YouTube မှာနားထောင်ကြည့်လိုက်မယ်
YouTube နေလိုက်ဒါဆိုသူက YouTube တန်းရောက်သွားမယ်တန်းရောက်သွားပြီးတော့အဲ့တချင်ကိုတခါတည်းတော့ရှာပေးတယ်ဟုတ်ပြီနော်โอเคဒါဆိုကျွန်တော်ဒီထဲကိုပြန်သွားလိုက်ပြန်သွားလို့ရှိရင်အခုနကကျွန်တော်ရှာထားတဲ့ menu ပြန်သွားခြင်း view menu နေလိုက်ဒါမှမဟုတ်ပြန်ပြီးတော့ listening ပြန်လုပ်ချင်တယ်ဆိုရှင် listening ပြန်မသုံးတော့ဆို async နဲ့ထွက်လိုက်နော်ဒါဆိုကျွန်တော်အခု download လုပ်တာလေးကိုတစ်ချက်ကြည့်ကြည့်မယ် view menu ပြန်သွားမယ်ပြီးသွားရင် download this sound ဆိုတာကိုတစ်ချက်နေလိုက်ဒါဆိုသူက MP3 အနေနဲ့ download လုပ်ပေးလိမ့်မယ် website တွေကိုတန်းရောက်သွားလိမ့်မယ်။ဒါဆိုကျွန်တော်တို့ကဒီမှာ download သွားပြီးတော့ MP3 အနေနဲ့ download ဆွဲလို့ရတယ်နော်။ဒါဆိုရင်ဒီ music finder လေးကအသုံးဝင်မယ်လို့ကျွန်တော်ထင်တယ်။ဒါဆို async နဲ့ပဲထွက်လိုက်မယ်နော်။ဒါဒီ music finder လေးရဲ့အလုပ်လုပ်ပုံပေါ့။ဒါဆိုနောက်တစ်ခုက YouTube PIB YouTube PIB ဆိုတာက YouTube မှာအသုံးပြုတဲ့ mode တစ်ခုပဲ PIB ဆိုတာ picture in picture ဘယ်လိုမျိုးအသုံးပြုတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းမှာ YouTube ကြည့်နေတယ် YouTube သချင်းတစ်ပုဒ်ကြည့်နေတယ်အဲ့သချင်းကိုကျွန်တော်ကတခြားအလုပ်လုပ်နေရင်အဲ့သချင်းကိုကြည့်နေခြင်းနဲ့ဒါဆိုလို့ရှိရင် YouTube မှာသူကအဲ့ဒီ mode လေးသာကိုရီးယားရတာတယ်ဆိုလို့ရှိရင်အဲ့ဒီသချင်းကိုscreen small screen လေးနေနဲ့ screen သေးသေးလေးနဲ့ဒီဖုန်းရဲ့အောက်ဘက်မှာသူကပြပေးနေတယ်အဲ့လိုပြပေးနေတဲ့အချိန်မှာကျွန်တော်တခြားလုပ်နေလို့ရဥပမာဆိုမဲ့ setting ထဲမှာဝင်ပြီးတခြားကိစ္စတွေလုပ်နေတာတွေဒါမှမဟုတ်ရင် browser ထဲမှာဝင်ပြီးတော့ကျွန်တော်တခုရှာနေတာတွေပြောမှဆိုလို့ရှိရင် background မှာအလုပ်လုပ်နေရင်ဒီ music ကိုကြည့်နေလို့ရတယ်ဒါပေမဲ့အဲ့ဒီ PNB ဆိုတဲ့ feature လေးက YouTube မှာသုံးမယ်ဆိုလို့ရှိရင် YouTube Premium version မှာသုံးပြုလို့ရတယ်ကျွန်တော်တို့အဲ့ဒါကိုဒီ shortcut နဲ့အသုံးပြုပြီးကြည့်မယ်ဒါဆိုကျွန်တော် YouTube တွေကိုသွားကြည့်လိုက်မယ်ဒါဆိုကျွန်တော်အခုနောက်တချင်းလေးကိုဖွင့်လိုက်ဖွင့်ပြီးမှကျွန်တော်အဲ့သချင်းလေးကိုကျွန်တော်ကတခြားအလုပ်လုပ်နေတဲ့သုံးချင်တယ်ဒါပုံမှန်တိုင်းဆိုလို့ရှိရင် YouTube တွေကထွက်လိုက်တာ ਨੇ ဒီသချင်းကနားထောင်လို့မရတော့ဟုတ်ပြီနော်ဒါဆိုကျွန်တော်က PIB ဆိုတဲ့ shortcut လေးကိုအသုံးပြုခြင်းနဲ့အသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်ဒီ share ဆိုတာကိုနှိပ်လိုက်နှိပ်ပြီးမှရင်ညာဘက်ကို scroll လုပ်လိုက်မယ်ဒီ PIB shortcut လေးကတော့ကိုယ့်ရဲ့ shortcut application ထဲမှာထည့်ထားမှရလိမ့်မယ်ပြီးရင်အဆက်လေး30နှိပ်လိုက်မယ်နေပြီးမှကျွန်တော်အဲ့အောက်ဘက်ကိုဆွဲလိုက်မယ်အဲ့မှာ YouTube PIB ဆိုတာတွေ့လိမ့်မယ်အကယ်ကိုယ့်ရဲ့ shortcut ထဲမှာမထည့်တော့ဆိုရှင်ဒီနေရာမှာတွေ့ရမှာမဟုတ်ဒါဆိုအဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပါ YouTube PIB ပြီးရင်ခဏလေးစောင့်လိုက်မယ်စောင့်လိုက်လို့ရှိရင်အခုနောက်တော့သချင်းလေးကကျွန်တော်ဖွင့်ထားတဲ့သချင်းလေးကကိုယ့်ရဲ့ screen အောက်ဘက်မှာပြပေးတယ်နော်ဒါဆိုကျွန်တော်ဒီကောင်ကိုပိတ်လိုက်တာ ਨੇ ပွင့်နေတော့မယ်ဟုတ်ပြီနော်အကယ်ကိုက shortcut ကိုပြန်ပြီးတော့သုံးနေမယ်ဒါဆိုအောက်ဘက်မှာဒီ video file လေးကအလုပ်လုပ်နေတော့မယ်ဒီ video file လေးကိုကျွန်တော် screen ချဲ့ကြည့်ခြင်းလဲချဲ့ကြည့်လို့ရတယ်အပေါ်ရွှေ့ခြင်းလားရွှေ့ပေးလို့ရတယ်နော်ဒါဆိုဒီ PIB feature လေးကို YouTube မှာအသုံးပြုခြင်းတယ်ဆိုလို့ရှိရင်ဒီ shortcut လေးကိုအသုံးပြုပြီးတော့ကြည့်လို့ရတယ်နော်အဲ့ဒါပိတ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီ close button လေးကိုနှိပ်လိုက်ဒါဆိုပိတ်သွားလိမ့်မယ်ဒါဆိုနောက်တစ်ခုကကျတော့ WiFi QR Code WiFi QR Code ဆိုတာကကျွန်တော်တို့အသုံးပြုနေတဲ့ WiFi connection ကို QR Code တစ်ခုအနေနဲ့ဖန်တီးထားလိုက်တာပုံမှန်တိုင်းဆိုလို့ရှိရင်တယောက်ယောက်ကကိုယ့်ရဲ့ WiFi ကိုအသုံးပြုခြင်းတယ်ဆိုလို့ရှိရင် password ရိုက်ထည့်ပေးရတယ်နော်အကယ်ကိုကအဲ့ password ကိုမရိုက်ထည့်ပေးခြင်းဆိုလို့ရှိရင်ကိုယ့်ရဲ့ WiFi ကို QR Code တစ်ခုအနေနဲ့ဖန်တီးထားလို့ရတယ်ဒါဆိုတယောက်ယောက်ကကိုယ့်ရဲ့ WiFi ကိုအသုံးပြုခြင်းတယ်ဆိုလို့ရှိရင်အဲ့ QR Code ကိုပေးလိုက်ရုံပဲဒါဆိုအဲ့လူက QR Code ကို scan ဖတ်ပြီးတော့ကိုယ့်ရဲ့ WiFi ကို join လုပ်လို့ရတယ်ဘာမှ password တွေရိုက်ထည့်ပေးစရာမလိုဒါဆို QR Code ကိုဘယ်လိုဖန်တီးလဲဆိုတာကိုကျွန်တော်ပြပေးမယ်ဒါဆိုအဲ့ WiFi QR Code ဆိုတဲ့ shortcut လေးကိုနှိပ်လိုက်နှိပ်ပြီးမှအဲ့မှာသူကဘာရိုက်ထည့်ပေးရမလဲဆိုရှင်ကိုယ့်ရဲ့ password ရိုက်ထည့်ပေးရနော်ဒါဆိုဒီမှာရှိပြီးသားစာတန်းလေးကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးသွားရဆိုလို့ရှိရင်ကိုယ့် Wi-Fi ရဲ့ password ဥပမာ example ကျွန်တော်တခုရိုက်ထည့်လိုက်မယ်1 2 3 Wi-Fi password မမှန်လို့ရှိရင် QR Code ကို join တဲ့အခါ join လို့ရမှာမဟုတ်ဒါဆိုဒါကိုယ့်ရဲ့ Wi-Fi ရဲ့ password ရိုက်ထည့်ပေးမယ်ရိုက်ထည့်ပြီးမှ done လို့နှိပ်လိုက်message ကြလာလို့ရှိရင် okay ဆိုအောင်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင် QR code တစ်ခုဖန်တီးသွားပြီမယ်ဒါဆိုကျွန်တော်ကဒီ QR code ကိုအမြဲတမ်းသိမ်းထားပေးလို့ရတယ်သိမ်းထားမယ်ဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့မြားဘတန်လေးကိုနှိပ်လိုက်နှိပ်ပြီးသွားရင် save image ဆိုတော့ရွေးပေးဒါဆိုရင်အဲ့ဒီ QR code လေးကိုကျွန်တော်ဘယ်ထဲမှာသိမ်းသွားမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ gallery ထဲမှာသိမ်းသွားပေးလိမ့်မယ်ဒါကျွန်တော်တို့ရဲ့ gallery ထဲမှာဒီ QR code လေးသွားသိမ်းသွားပြီဒါ
ဒါဆိုတရားရောက်ကိုယ့်ရဲ့ Wi-Fi ကိုအသုံးပြုချင်တယ်ဆိုရှင်ဒီ QR code ကို scan ဖတ်လိုက်တာနဲ့ကိုယ့်ရဲ့ internet Wi-Fi ကိုအသုံးပြုလို့ရမယ် join လို့ရပါလိမ့်မယ် Okay ဒီ shortcut လေးတွေကကျွန်တော်တို့အတွက်အသုံးဝင်မယ်လို့ထင်တယ်ဒီ shortcut လေးတွေကိုကိုယ့်ရဲ့ shortcut application မှာ installation လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ shortcut လေးတွေရဲ့ link လေးတွေကိုဒီ video file လေးရဲ့ description မှာကျွန်တော်ချထားပေးတယ်အဲ့ link လေးတွေကိုနှိပ်ပြီးတော့ installation လုပ်လိုက်ရုံပဲဒီ shortcut လေးတွေကို installation မလုပ်ခင်မှာကျွန်တော်တို့ရဲ့ဖုန်းထဲမှာ option လေးတစ်ခုကိုသွား on ပေးရတယ်။ Okay ဒါကျွန်တော်ဘယ်ထဲကိုသွားမလဲဆိုရှင် setting ထဲကိုသွားလိုက်။သွားပြီးတော့ရင်အဲ့ setting ထဲမှာ shortcut ဆိုတာရှိတယ်မယ်။ shortcut ဆိုတာဝင်လိုက်။ပြီးရင်ဒီအောက်မှာရှိတဲ့ allow untrusted shortcut ဆိုတဲ့ option လေးကို on ပေးရ။ပုံမှန်တိုင်းဆိုလို့ရှိရင်ဒီ shortcut လေးကဒီလိုမျိုး off ထားလိမ့်မယ်။ဒါကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင် on ပေးလိုက်ရုံပဲ။နော် allow လုပ်လိုက်မယ်။ပြီးရင် password တောင်းလို့ရှိရင် password ရိုက်ထည့်လိုက်မယ်။ password ရိုက်ထည့်ပြီးရင်ကျွန်တော်ဒီ video file အောက်မှာပေးထားတဲ့ဒီ shortcut link တွေကို click နှိပ်ပြီးတော့ installation လုပ်လို့ရပါတယ်နော်။ဒါဆို installation လုပ်တဲ့ပုံစံကိုမှကျွန်တော်တစ်ခါလေးပြောပါမယ်။ဒီ shortcut လေးတွေကို installation လုပ်မယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာပေးထားတဲ့ link လေးတွေကိုချက်နှိပ်လိုက်လို့ရှိရင်ဒီလိုမျိုး shortcut တွေပေါ်လာလိမ့်မယ်။ပေါ်လာလို့ရှိရင်ကျွန်တော်တို့အောက်ဆုံးထိဆွဲချမယ်။ဆွဲချပြီးသွားရင်အောက်ဘက်မှာ add and trusted shortcut ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကိုယ့်ဖုန်းထဲမှာရှိတဲ့ shortcut application တွေကိုဒီ shortcut လေးတွေဝင်လာပါလိမ့်မယ် Okay ဒီ shortcut လေးတွေကကျွန်တော်တို့အတွက်အသုံးဝင်မယ်လို့ထင်တယ် video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရဲ့ brother YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ထားပေးစေချင်တယ်နောက်ထပ်အသစ်တင်တဲ့ video file တွေကိုလည်းသိရှိနိုင်ဖို့အတွက် notification bell လေးကိုနှိပ်ထားပေးစေချင်ပါတယ်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်